ဒီနေ့တော့မရောက်တာကြာပြီပေါ့နော်စကောဇေးလေးကိုရောက်သွားတယ်ဒီနေ့ကအမှန်စနေနေ့ပေါ့နော်စနေနေ့ဆိုပုံမှန်ဆိုစကောဇေးကအရင်စီကားမယ့်နေရာကိုရောက်တဲ့အချိန်မှာစကောဇေးကတော်တော်ချောက်ချောက်ကပ်ကပ်ပေါ့နော်မရောက်တာလေအနည်းဆုံး5နှစ်လောက်တော့ရှိပြီပေါ့နော်ဆိုတော့တကယ်အံ့ဩတယ်ဆိုင်နေတော်တော်များများလေမဖွင့်ကြဘူးအာလူလည်းမရှိဘူးတော်တော်ချောက်ချောက်ကပ်ကပ်လေးပေါ့အဲကိုဒီဇိုင်နာဆက်ဖြစ်ကစားကအမြဲတမ်းမှုခဲ့တဲ့နေရာလေးပေါ့နော်ဒါတန်ဖြူရုံမှာအာတန်ဖြူရုံထဲမှာသွားပြီးတော့ဝင်ကြည့်တော့လေကိုတီးတဲ့ဆိုင်တွေတော်တော်များများပိတ်ထားတယ်ဒီဟာလေးကတော့ခြိသားပိတ်ဆာလေးတွေအစဉ်ဆန်းလေးရှိပုံဆက်စုနေတာဆက်စုနေတဲ့မှာဒီဆိုင်ကလေကိုအမြဲဝင်နေကြပေါ့နော်ကိုချစ်ခင်ရတဲ့အန်တီဝေရဲ့ဆိုင်လေးဖြစ်နေတာပေါ့နော်ဒါနဲ့အန်တီဝေရဲ့ဆိုင်ထဲမှာရေးရောက်ချင်းတောင်ကျင်းမြောက်ကြီးနဲ့တော့အပွင့်ဆိုင်လေးတွေအမ်၃နေစားလောက်တော့ဖြစ်ဖြစ်လိုက်တယ်အဓိကတော့လူတွေအဆရှာတဲ့မရောက်တာကြပြီလဲဖြစ်တယ်နောက်စကောဇေးကတော်တော်မရောက်တာကြပြီပြီးတော့ဘာစားရေရောက်လဲဘာရှိလဲဆိုပြောလဲနည်းနည်းကြည့်ချင်တာနဲ့ဒီနေ့အချိန်လေးခဏအားတော့စကောဇေးကိုတကူတကလာတာပေါ့နော်ကိုယ့်ရဲ့ငယ်ဘဝကိုလည်းအမှတ်တရဖြစ်စေတယ်အနီဝေးဆိုင်မှာတော့အစာရေအရန်ဆုံးတယ်ဟိုတုန်းကလည်းအနီဝေးဆိုင်မှာကအဲ့လိုအစာဆန်းဆန်းလေးရရတတ်တယ်ခြိသားလေးတွေနောက်ဟိုရက်ဒီမိတ်သားလေးပေါ့နော်ဒီသူ့ဆိုင်ကများသောဖြစ်တော့အောက်လက်အစာတွေများတော့ဒီဇာရာတို့အရှမန်တို့ကအစာအစိမ်းလေးတွေလည်းတစ်ခါလေးရှိတတ်တယ်ပေါ့နော်ဆိုတော့အနီဝေးကတော့ထုံဆိုင်လိုက်အရင်တိုင်းပဲသူ့အစာလေးကြောင့်ရှင်းပြပြောပြပေါ့ကိုလည်းဟိုကြီးတီကြီးရှိသမျှအစာအကုန်လိုချင်နေတယ်တဲ့မဲ့တစ်ခါလေအစာရေအများကြီးရှောက်ရှောက်ဝယ်ထားပြီးတော့လေအမချုပ်ဖြစ်ဖ ೇನೆ အာဒီတိုင်းအိတ်ကြီးနဲ့ထားထားတဲ့အခောက်တွေလည်းရှိတော့လေအစာရေအများကြီးစုရင်းနေတော့မဖြတ်ဖြစ်ဘူးပေါ့နော်ဒီဟာကတော့စကော့ဇေးရောက်ရင်မဖြစ်မနေစားဖြစ်တဲ့အရင်ကြိုက်တဲ့ကြံစံတဲ့ဝတ်သားဒါကအစာရေမှာတွဲဆက်ထားတဲ့ဇီးဖြော်ရေးစားခဲ့တယ်ပြီးတော့မင်းယုံဘက်တီလည်းသွားကြည့်တယ်မင်းယုံထန်းနဲ့အမဆိုင်ငန်းတွေပေးပြီး6ကန်နဲ့စကောဇေးကြီးရလေဝမ်းနေစရာအတော်ကောင်းတာတိလားအရင်တော့ဆိုဒီမင်းယုံထဲမှာလေအမ်ဈေးဝယ်သူတွေနိုင်ငံခြားဧည့်သည်တွေတည်ယူယုံနေနေရာကြီးပေါ့နော်ဆိုဆိုင်တွေတော်တော်များများပိတ်ထားတယ်အဲ့ဒါနဲ့ပဲမင်းယုံကြီးအစာဆုံးရှောက်လိုက်တယ်ပြီးွားရင်နောက်ထပ်ကိုငွေဒီဇိုင်နာစဖြစ်တဲ့ကလုံခဲ့တဲ့နှစ်20ကျော်တည်းကအမြဲတောင်းနေချာနေရာလေးတစ်ခုကိုထပ်ပြီးတော့သွားကြည့်မယ်ပေါ့နော်အခုဒီကတော့မင်းယုံထဲမှာရှောက်ပတ်ကြည့်နေတာတော်တော်များများတော့အကုန်ပိတ်ထားပါတယ်ဒါကဒီနေ့တနင်္ဂနွေနော်တနင်္ဂနွေတော့မှဒီလောက်6ကန်နေတာခါတိုင်းဆိုရင်အဲဒီလမ်းနဲ့သွားရင်လေဆိုင်တွေကိုလုံးငေးမောပြီးသွားကျင်စရာပေါ့နော်ဒီမှာကတခါလေကိုလိုချင်တဲ့ accessory လေးရှိတတ်တော့လေ accessory လေးတွေဝင်ကြည့်နေတာဒီဆိုင်မှာတော့စိတ်ကြိုက်မရခဲ့ဘူးမင်း